အခုမြင်တွေ့နေရတာကတော့တတုတူဖော်ဖို့အတွက်လေပြင်းသုံးလုံဖောက်ဆက်လို့ခေါ်တဲ့အဲဂန်ဆက်နဲ့အပေါက်ဖောက်နေတာဖြစ်ပါတယ်။ကယားပြည်နယ်ဖားဆောင်မြို့ပေလေးတောင်ခန့်မြင်းနဲ့အဖိုးတန်ခဲမဖြူအဖြိုင်နဲ့တတုတွေထွက်ရှိတဲ့မော်ရှိတတုတိုက်မှာနေစဉ်ထောင်ကလန်းရှိတဲ့တတုတွင်လုံသားတွေဟာရေစာအိတ်တဲသူတွေရေစာလဲတွန်းသူတွေဂန်းထိုးသူတွေခဲဆေးသူတွေစတဲ့လုံသားပေါင်းစုံနဲ့ပြားပန်းခက်မကစီကားနေပါတယ်။မှောင်မဲမဲဂျိုင်းခွက်ထဲမှာကျောင်းမုံတွေကိုနေစဉ်ရှူချင်ရင်ဝမ်းစာရေးအတွက်တနေတကြေးကအလုံလာလုံသူတွေလည်းဒုနဲ့ဒေးရှိနေကြပါတယ်။လုံခြုံမှုရှိတယ်လို့အာမမခံနိုင်တဲ့နှာခေါင်းစည်းကိုတက်ပြီးအသက်ရှူမွန်းကျက်ရတဲ့အခြေအနေကမနစ်ပိုင်းကြုံတွေ့ရသူအဖို့တောင်မှတက်တောင့်တတာရှိလာတာတော့မဟုတ်ပါဘူး။ဒီလိုနေတတူကလုံလုံနေကြတဲ့သူတွေဟာခန်းရဲ့တုံခါမှုတန်းမတန့်ရှင်းတဲ့လီနဲ့ကျောင်းမုံတွေကိုနေစဉ်ရှူချိုက်ခဲ့ကြရတဲ့ဒဏ်တွေကြောင့်သူတို့အဆုတ်ဟာတဖြည်းဖြည်းထိခိုက်ပျက်စီးလာခဲ့ပြီးနောက်ဆုံးမှာတော့အသက်သေဆုံးတဲ့အထိဖြစ်လာခဲ့ပါတယ်။အဲ့ဒီအရာကန်ထိုးတဲ့အချိန်တုန်းကဒဏ်နေပေါ့။အဲ့ဒဏ်နေကသူကအဲ့လိုမျိုးစေးတောက်ထားတော့တက်တာနေပေမဲ့နောက်ကြမှာသူကိုယ်ခန့်အားနည်းသွားတဲ့အချိန်ကြမှာဒီယောဂါပြန်မျောဆဝင်လာပေါ့။မချောင်းနေစိုးတယ်ဖျားတယ်အဲ့လိုမျိုးဖြစ်လာရှင်ဟုတ်။သူဆုံးသွားတဲ့အချိန်တော့မှာတော့ခံစားမိတာကတခြားသူတွေကလည်းဒီလိုမျိုးမလုပ်စီရှင်ဘောနော်။ခံပစ္စည်းတွေဒီအရာကန်ပစ္စည်းတွေမဆုံတာလဲပါတယ်တဲ့အဲ့မှာသူတို့ကခန်းဆိုရင်လဲထောက်ရပေါ့ထောက်တိုင်နဲ့ထောက်ရထောက်တိုင်နဲ့ထောက်တဲ့မှာအုံနာဘက်ကထောက်တိုင်လို့အဲ့လိုမျိုးပစ္စည်းမဆုံတော့ခါကြကျင်းသားကဒီရင်ဘတ်နဲ့ထောက်တယ်ခန္ဓာကိုယ်တစ်ခုလုံးလှုပ်ရမ်းတယ်လို့ဖြစ်နေတာပေါ့ကရားတိုင်ရင်သားတယောက်ဖြစ်တဲ့အဲခန်းထိုးလုတ်သားကိုပါတဲ့ဟာအသက်29နှစ်အရွယ်မှာအဆုတ်ပျက်စီးပြီးသေဆုံးခဲ့တာဖြစ်ပါတယ်မတန့်ရှင်းတဲ့လေတွေကြောက်မုံတွေကြောင့်တတုရင်းအလုံသမားတွေမှာဖြစ်ပွားတဲ့အဆုတ်ထိခိုက်ပျက်စီးစေတဲ့ယောဂါကိုဘိုင်းတွင်းလုံသားတွေကတော့ဂန်ယောဂါလို့ခေါ်ကြပါဗျ။ပြီးခဲ့တဲ့ရှောင်းနေ့အတွင်းဂန်ထိုးသမားယာနဲ့ရှိတည်ဆုံးခဲ့ပြီးဖြစ်တဲ့အပြင်နေ့စဉ်ဆေးခန်းကိုလာပြသူတွေပုံမှန်ရှိနေတယ်လို့မော်ရှိဒေတာယူကောခိုရွာမှာရှိတဲ့ကျမ်းမာရေးမှူးဟောင်းဒေါ်မာဂရက်စိန်ပြပြကြက်အရာသိရပါဗျ။နေ့စဉ်ကတော့ဆင်မရဲ့အဲ့လို3-4ယောက်တော့ရှိနေလာနေမှာတော့6ယောက်အထက်မှာရှိနေပေါ့နော်။တနည်းတနည်းကတော့အာတနည်း7လမှာတော့ရာရှိအဲ့လိုရှိနေ။ဟုတ်နေအတွင်းမှာတော့ဒီဒီမှာရာနဲ့7ယောက်ရှိနေပေါ့နော်။ရာနဲ့7မှာမှပြေဆုံးသွားတာလို့ကို့အရှင်းမှာတော့ကို့ယူရရောအခြားမှာရောအများကြီးရှိတယ်နော်။ဒီစမတ်လောက်ကြည့်တော့ငါးနှစ်ချောင်းနှစ်အတွင်းမှာတော့300လောက်ရှိမယ်ပေါ့နော်။300လောက်ရှိတယ်ဆိုတော့ကျွန်မကလောက်ခွက်ချင်းချင်းနှစ်ခွက်ထားမှနေရတာပေါ့။အရင်တုန်းကတတ်တို့တွင်လုံသားတွေဟာအဆုတ်ထိခိုက်လာတာကိုနားမလည်ပဲတီဗီယောဂါလို့ထင်ပြီးသေဆုံးသွားတဲ့သူတွေလည်းရှိခဲ့တယ်လို့လိုက်ကောမြို့မှာဂန်ထိုးသမားတွေကိုရှောက်နှက်လောက်ဆေးဖူတာပေးခဲ့တဲ့ဒေါက်တာပြည့်ဖြူကျော်ကအခုလိုရှင်းပြပါဗျ။ခုအရင်တော့ကျတော့ဒီယောဂါအဆင်မစားလို့ဒီလိုပဲတီဗီလိုပါလိုနဲ့လုံပါပါပြီးတော့မှဟိုယောဂါအမီမတက်နိုင်တဲ့နဲ့တီသွားတာတွေလည်းရှိခဲ့မှာပေါ့နော်။ယောဂါပေါ့နော်အဲ့ဒီဂန်ယောဂါလို့အလွယ်ခေါ်ပေမဲ့သူကတော့ဟီမိုဂလိုဘင်ကိုဆေးလို့ခေါ်တာပေါ့နော်။ဒီကတူတွေနဲ့အဲ့ဒီမိုင်းလေးတွေပေါ့နော်အဲ့လိုကြီးမှရှိတဲ့ဒီအမုံတွေဝင်တာပေါ့နော်အသက်ရှူလမ်းကြောင်းလေးကိုလေအဲအဲ့ဒီယောဂလေးကစသူ့ရဲ့သူ့ကိုတင်ရတော့သူကတော့ဒီခဲစက်တာကိုခဲစက်လာဒီကတူတွေမျိုးပဲဖြစ်သွားခါကြတော့အဲ့ဒီကဒီရှေ့ကနေဂန်းထိုးတဲ့တွေကထွက်လာတဲ့အမုံတွေကသူကဒီနေရာလေးတွေကချင်းချင်းလေးတွေလေအဲ့ဒီကနေထွက်လာတဲ့အမုံတွေတက်ရှူလမ်းကြောင်းကိုနစ်ပေါင်းများစွာပေါ့ခဏတစ်ခုချင်းလည်းမဖြစ်ပါဘူးနစ်ပေါင်းများစွာဖြစ်လာတဲ့ခါကျရင်တော့သူကအဲ့ဒီယောဂရလာတာပေါ့နော်ဂန်ယောဂရဲ့လက္ခဏာတွေဟာတီဗီယောဂလက္ခဏာတွေနဲ့ဆင်တူနေတာကြောင့်လဲဒေသခံတွေကနားမလည်သလိုကျန်းမာရေးဝန်ထမ်းတွေကလည်းမိုင်းလုပ်ငန်းခွင်အကြောင်းမသိတာကြောင့်ယောဂအမှန်ကိုမသိပဲတီဗီဆေးတွေနဲ့ကုသခဲ့ကြတယ်လို့ဆိုပါတယ်ကျမယောက်ျားအသွားကုနေတဲ့အချိန်ကတီဗီမဟုတ်ပါဘဲနဲ့တီဗီဆေးကိုကြွေးတယ်။တီဗီဆေးကြွေးတဲ့အချိန်မှာလူနာတွေအနေနဲ့လည်းတီဗီဆေးကအယံပူတယ်လို့ခံစားရတယ်။ဆရာဝန်တွေအနေနဲ့ကလည်းတကယ်လို့များဒီယောဂါဟာတီဗီနဲ့မဆိုင်ပါဘူး။တီဗီဆေးတွေနဲ့မဆိုင်ပါဘူးဆိုရင်မတိုက်စေချင်ဘူးရှင်။အဲ့ဒီအချိန်တော့သူတို့မှလည်းမတောက်ချင်ခဲ့ဘူးရှင်။တီဗီသာဖြစ်ခဲ့ရင်ဆိုရင်တီဗီဆေးကလျှောက်လာတောင်းရင်ပျောက်တယ်လို့ပြောခဲ့ရှင်။ပြောတယ်ရှင်။ဟိုတိလဲတိထားပြီပေါ့နော်။အဲ့ဒီအတွက်လျှောက်လာနေပျောက်မယ်။တကယ်လို့ဒီဆေးတွေဆရာဝန်တိုက်တဲ့ဆေးတွေသာတောက်ခဲ့ပြီဟိုအဖြစ်ဆိုအမှန်ဆိုပျောက်ရမှာဟာ우အရှင်ကပူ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 ပြီးတော့ပဲစိုးလာပြီးနောက်ဆုံးအသက်ပေးလိုက်ရပဲရှိရရှင်ဟောနောက်ပိုင်းမှာသာဂန်ယောဂါဖြစ်ပွားသူတွေဟာတတုတွင်လုံသားတွေဖြစ်နေတာကြောင့်ဒါဟာတတုတူးဖို့ရေလုံသားတွေမှာဖြစ်တဲ့ယောဂါဆိုတာကိုသိလာကြတာဖြစ်ပါတယ်
ဒီယောဂကိုကုသဖို့တိကျတဲ့ဆေးမရှိဘူးလို့လည်းဒေါက်တာပြည့်ဖြူကျော်ကဆက်ပြောပါတယ်။ချောင်းဆူးရယ်ပေါ့နော်ဟိုချောင်းဆူးတာကလည်းတပတ်နှစ်ပတ်မဟုတ်ဘူးလာနဲ့ကြည့်ပြီးတော့မှဆုပ်လိုက်ပြောက်လိုက်ဖြစ်နေတယ်လူကလည်းတဖြည်းဖြည်းချင်းဖိနေလာတယ်ပေါ့နော်အဲ့လိုမျိုးလေးတွေဖြစ်တဲ့လူကအလောက်ကမြေကြီးနိုင်ကျွန်တော်ကမော်ချီးဆိုလို့ကတော့ဘာလို့တော့ခဲလုတ်တယ်ပေါ့နော်အဲ့လိုလေးပြောပြီးဆိုရင်တော့ကျွန်တော်ကလက္ခဏာနဲ့ဓမ္မနာရိုက်ကြည့်လိုက်တော့ဓမ္မနာရိုက်ကြည့်တယ်ဆိုရင်အဲ့ဒီမော်ချီးရလာတဲ့လူတွေကတော့တော်တော်များများတော့ကျွန်တော်တွေ့သေးရအခုနောက်ပိုင်းမှာလည်းတောင်းလျှောက်တွေ့ရရအဆုတ်ကတော့ဒီကတော့ဒီကျွန်တော်တို့ကတော့ပုံပြက်နေတာပေါ့နော်အဆုတ်မှာတော့ဒီကျွန်တော်တို့ဒီအပေါက်ပေါက်ကလေးတွေပေါ့နော်အဖြူကလေးတွေအများကြီးပေါ့နော်အဆုတ်တစ်ခုလုံးမှာပြက်နံ့ပြီးတော့မှအဲပြက်ပြီးနေတဲ့အလေထားလေးတွေကိုကျွန်တော်တက်မှတ်မှာတွေ့တယ်ပေါ့နော်အဲအဲ့ကောင်ကကျတော့ကျွန်တော်တို့ကဒီအမုံရဒီအဆုတ်မှာသွားပြီးတော့မှဟိုစုပြုံပြီးတော့မှဒီသွားပြီးတော့မှအနေချတဲ့ပုံစံမျိုးဆိုတော့ဒီဟာအခုချိန်ကြီးကကုသတဲ့ဆီမရှိသေးဘူးကြာဟာကုသတဲ့ဆီမရှိဘူးရင်ချောင်ဖို့လုပ်ပြရတယ်ချောင်ဆုံးနေရဆိုရင်ချောင်ဆုံးတက်တာဖို့ပေါ့မောနေရဆိုရင်မောတာလေးတက်တာဖို့တက်တာဖို့ပဲသူ့ကိုဆေးလေးပေးထားရတယ်ပေါ့နော်အဲအဲ့ဒီဟာတော့တေချာဖို့ကတော့သူကတော့ဖြည်းဖြည်းချင်းအချိန်မဲ့ကွာမယ်ကြာလုံးပါပါပြီးတော့မှတေရတယ်ဟာကုလို့မရသေးဘူးအခုချိန်ကြီးကလေဟာမော်ရှိတတုအတွင်းမှာတနိုင်ငံလုံးဒေတာအနှံ့ကအလုပ်သမားတွေလာရောက်လုပ်ကင်ကြပြီးတတုရင်းတွေရဲ့အပေါ်မှာနေစရာအိမ်တွေကိုဆောက်လုပ်နေထိုင်ကြပါတယ်။တွင်းဝကိုသွားရလမ်းတစ်ချောင်းမှာဈေးဆိုင်တွေကြောက်ကြူကြောက်ကြားထဲမှာဆောက်လုပ်ထားတဲ့အိမ်တွေရှိပြီးတအိမ်နဲ့တအိမ်တိုးကြိတ်ကထိဆက်နေကြပါတယ်။တောင်ရှည်ရင်းကကြည့်ရင်တောင်ကပယံတွေပေါ်မှာအစုလိုက်အပြုံလိုက်နေအိမ်ငယ်လေးတွေကိုဟိုတစုဒီတစုဆောက်လုပ်ထားတာကိုမြင်တွေ့နိုင်ပါတယ်။2015ခုနှစ်ကမော်ရှိတတုတွင်မှာမြေပြိုကျတာကြောင့်နေအိမ်တချို့တွင်းထဲကျွံကျခဲ့ပြီးလူ30လောက်သေဆုံးခဲ့ပါတယ်မြေအောက်တတုမိုင်းတွေရဲ့လောက်ွက်တွေမှာဂန်းတွေကိုအသုံးပြုကကြောက်သားကိုတပေဒါမှမဟုတ်နှစ်ပေအနက်ရှိတဲ့အပေါက်တွေဖြစ်အောင်အရင်ဖောက်ရတာဖြစ်ပြီးအဲ့ဒီအပေါက်တွေတဲကိုရမ်းတောင်တွေထည့်ပြီးတတုပါဝင်တဲ့ကြောက်သားကိုဖောက်ခွဲရတာဖြစ်ပါတယ်အရှင်းနှစ်ပေခွဲရှိတဲ့အပေါက်တစ်ပေါက်ကို2500ကျပ်ရရှိပြီးကန်တိုးသမားနှစ်ဦးပေါင်းတနေ့ပြန်ညအပေါက်30ကနေ50ခန်းအထိထိုးနိုင်ကြလာကြ။ကန်တိုးသမားတဦးရဲ့တနေ့ဝင်ငွေကအနည်းဆုံး4000ကျပ်ခန့်ကနေအမြင့်ဆုံး3000ခန့်အထိရရှိကြပါတယ်။ဒါကြောင့်တခြားလုပ်ငန်းတွေထက်ငွေပိုရတဲ့ဒီတတုလုပ်ငန်းမှာနေစားလုပ်သားအဖြစ်လုပ်ကင်မှုအနေနဲ့ရရက်ကလူတွေလာရောက်လုပ်ကင်ကြတာဖြစ်ပါတယ်။အထက်ထဲမှာဟိုလိုခွန်းတွေပါတွေပိတ်ပြီးတော့မှအဲ့တင်ချလောင်းအောင်ပိတ်ရတာပေါ့နှာခေါင်းတွေရောပါးသက်တွေရောပိတ်ပြီးမှအလူထိုးရတာပေါ့ဂန်းထိုးရတာတော့အန္တရာယ်ရှိရပေါ့အလူမျိုးအသက်နဲ့သုံးလုံးရတာပေါ့ဂန်းထိုးရတာလေပေါ့မောကကျွန်တော်တို့ထိုးရရင်အလုံးလုံး9နာရီ6နာရီလောက်ပေါ့အချိန်ပေးရတယ်ထိုးရတာအဲ့အချိန်မှာတစ်ချောက်လုံးရှူနေရတဲ့သဘောပေါ့ငွေရေးကြီးအစင်ပြေတဲ့ပေါ့ဒီမှာအလူကြောင့်မလို့အသက်ဆုံးပြီလားလို့တဲ့သဘောပေါ့ကျွန်တော်တို့ရတဲ့ငွေရေးချင်းတွေကတော့အလူတစ်ပတ်ကို4သိန်းလောက်ထိပို့နိုင်တယ်အတူလောက်ကင်တဲ့သူတွေတေဆုံးသွားပေမဲ့ဒီဒေသမှာဒီလုပ်ငန်းတစ်ခုတည်းရှိတာကြောင့်ယောဂရပြီးတေဆုံးမှာကိုစိုးရိမ်ပေမဲ့လည်းမိသားစုစားဝတ်နေရေးအတွက်မဖြစ်မနေလုပ်နေရတယ်လို့ဆက်လေးနှစ်အကြာဂန်းထိုးတဲ့အလုပ်ကိုလောက်ကင်လာခဲ့တဲ့ကိုတန်းလွင်ကဆိုပါတယ်ဂန်းသမားတွေကတော့စိုးရိမ်တဲ့အပိုင်းတော့ပါတယ်တတ်နိုင်ဆုံးတော့ခြောက်နိုင်တာတော့အကုန်လုံးပေါ့အဲကျွန်တော်ကြောက်လေဒီမှာပဲဒီလုပ်ပဲကြွန့်ကျင်တာဆိုတော့ဒီလုပ်ကိုပဲအမိပြရတာပေါ့ခင်ဗျာအားကိုရတာပေါ့ကျွန်တော်နဲ့တဖွဲ့တဲ့အတူတူလုပ်တဲ့အဖွဲ့တွေတောင်မှအကသုံးလေးယောက်ဆုံးသွားကြပြီဒါပေမဲ့ကြောက်တော့ကြောက်ပါလေကျွန်တော်တွေငယ်တဲ့လူတွေတောင်မှအဲ့လိုဆုံးပါတဲ့လူရှိတာအခုကာလနဲ့လည်းပို့ဆိုးတာပေါ့နောက်ပိုင်းမှလည်းဘာလုံးမှမရှိဘူးဒီမှဆိုလေတခြားနေရာလည်းသွားလာလို့မှအဆင်မပြေတော့ခုချိန်ကတော့ရှင်တော်ပေါ်မှာပဲမိခိုးရတယ်ပြောမှာပေါ့မော်ရှိတတုတွေဟာမြန်မာနိုင်ငံရဲ့ကမ္ဘာအဆင့်မြင့်တတုတိုက်၃ခုထဲကတစ်ခုအပါအဝင်ဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ဗြိတိချကိုလိုနီခေတ်ကတည်းကမော်ရှိတတုတွေကထွက်ရှိနေခဲ့တဲ့ခဲမဖြူနဲ့အပြိုက်နဲ့တတုတွေဟာအခုချိန်အထိထုတ်ယူနေရဆဲပဲဖြစ်ပါတယ်။ခဲမဖြူဟာတန်မလေးကိုတန်ကြီးမတက်စေဖို့အပေါ်ရန်တုတ်လင်းရမှာအသုံးပြုတဲ့တတုတစ်မျိုးဖြစ်ပြီးစားစရာထဲတဲ့စီတုပ်ဘူးတွေမှာသုံးပါတယ်။အပြိုင်နက်ကတော့အမားဆုံးနဲ့အပူဒဏ်ခံနိုင်ဆုံးတတုတမျိုးဖြစ်ပြီးတတုဖြတ်ဆက်နဲ့တနက်အမြောက်ဆန်ကြီးဆန်ဒုံးကြီးအင်ဂျင်စတဲ့စစ်ဘက်ဆိုင်ရာပစ္စည်းအစိတ်အပိုင်းတွေထုတ်လို့ရမှာအသုံးပြုတာဖြစ်ပါတယ်အခုလိုတံပိုးကြီးပြီးရှားပါတဲ့တတုကုန်ကျန်းတွေကိုတရုတ်နိုင်ငံကအဓိကဝယ်ယူနေတယ်လို့ဒေသခံတွေစီကသိရပါတယ်မော်ရှိဒေသခံအသက်60အရွယ်ဆော့ခုထူဟာ
မော်ရှိတပ်တို့တွင်မှာအနှစ်20ကျော်တနိုင်တပိုင်စုပေါင်းလောက်ကွက်ကိုလုတ်ကင်လန်းခဲ့သူပါသူဟာမြေစာတဲ့ရဲ့အလုတ်ကို10နှစ်လုတ်ကင်ခဲ့ပြီးနောက်ပိုင်းမှာဒန်းဖောက်တဲ့အလုတ်ကိုလုတ်ကင်ခဲ့က3နှစ်အကြာမှာအဆုတ်ရောင်ယောဂါခံစားလာရတာကြောင့်ဒန်းဖောက်တာကိုဆက်မလုပ်တော့ပဲကျင်းလုတ်သားခေါင်းအနေနဲ့ဆက်လက်လုတ်ကင်ခဲ့ပါတယ်အခုချိန်မှာတော့စောခုထုဟာလုပ်ငန်းဝင်ရဲ့ဒဏ်တွေကြောင့်အလုပ်မလုပ်နိုင်တော့ပါဘူး။သူနဲ့အတူအလုပ်လုပ်ကင်ခဲ့တဲ့သူတွေအများစုကတော့သေဆုံးကုန်ကြပြီလို့စောခုထုကရှင်းပြပါဗျ။ချောဆူလာရှော့လို့မြင်တယ်။အဲလည်းတမ်းမသတ်ရဲ့တော့ဟုတ်တာအဆူပြည့်တယ်။လာရှော့မြင်ဦးတယ်။လာရှော့တမ်းမောင်းချောဆူပဲ။တခါတလေချောဆူသွေးပါရဲ့။ကျန်လာဆက်ဖောက်မနေ့6နာရီညနေ6နာရီတိလေးတနင်္ဂနွေကောဘရမတေဦးဖတ်တဲ့ဆီလာလို့ရှိတယ်ဒါပေမဲ့စားဆိုးသွားတာများတယ်လင်းငါးစေတော့မကဘူးနဲ့မကဘူးအေးတရားလေတရားအခုကဒီမှာအယောဆက်ဆိုးတယ်လို့ပြောင်းမော်ရှိတပ်တူအတွင်းမှာကုမ္ပဏီတွေရှိသလိုတူးရှင်းတာမှမဟုတ်တနိုင်တပိုင်းလောက်ကိုင်းတဲ့သူတွေလည်းများစွာရှိနေတဲ့အတွက်အဲ့ဓာတွေကိုထိန်းချောင်းမှုခတ်တယ်လို့ NLD ပါတီကရားပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးရနိုင်ဆွေကဆိုပါတယ်ထိန်းချောင်းမှုဓာတွေကိုမလုပ်ဖို့ဆိုတော့ဒါကျွန်တော်တို့ကတော့တိုက်တွန်းချောင်းဆိုပြီးတော့တင်လည်းမတင်ခဲ့ဘူးတင်စရာလည်းမလိုဘူးဒါကုမ္ပဏီကလုပ်တာမဟုတ်လေနော်ကုမ္ပဏီကလုပ်တာမဟုတ်ကုမ္ပဏီရဲ့ area အတွင်းမှာလုပ်နေတဲ့တူးချင်းရဲ့လောဘသားတွေနဲ့ဒါလည်းလုပ်နေတာဖြစ်တယ်ပေါ့သူတို့ဒီလုပ်ငန်းကိုအဆင်ပြေနေအောင်လည်းကျွန်တော်တို့တွေ့ရတယ်တကယ်လို့ဒီလုပ်ငန်းတွေကိုဒီအရာကန်းတွေပါညာမတုံ့မတော့လုံးဝမလုပ်ရပါဘူးဆိုရင်လည်းဒါသူတို့မှာကသူတို့ရဲ့ဟိုရင်းနှီးမြှုပ်နှံထားတာနဲ့သူတို့ကုန်ကြဆိုင်နဲ့သူတို့ရရှိမဲ့အကျိုးမြတ်နဲ့ဆိုရင်ဒါလုံးဝလိုအပ်လိမ့်မှာကြာပါမယ်ဆိုတော့ဟိုတုံးတော့တုံးရမယ်ဒါပေမဲ့ကဘာလို့ပေါ့နော်ဒါကဘာဒီပါရင်းနဲ့ဒါတေချာတုံးမယ်ဆိုရင်အဲဒါအားိုင်းနဲ့ပေါ့နော်ဒါတက်ရောက်မှုမရှိဘူးဒါတူးချင်းမှာလိုက်နာဖို့ပဲလိုတယ်လို့ပဲဒါကျွန်တော်ကမြင်တယ်ဟိုလိုမျိုးလွတ်တော်မှာဘာညာတင်ဖို့တော့ကျွန်တော်လည်းဆောင်ရွက်ခဲ့ခြင်းတော့မရှိပါဘူးမော်ရှိတပ်တူတွေမှာဖြစ်ပေါ်နေတဲ့လုပ်ငန်းခွင်တိခိုက်နှိမ့်နာမှုတွေတရားဥပဒေစိုးမိုးမှုအကြောင်းအရာတွေနဲ့ပတ်သက်ပြီးတဘာဝပတ်ဝန်းကျင်ပညာရှင်ဦးဝင်းမျိုးသူကအခုလိုသုံးသပ်ပါတယ်တက်ကြီးဥပဒေကမသိအောင်ဘယ်သူမှစစ်တာလည်းမရှိဘူးအော်တာဝန်ရေးယူလို့ရတယ်ဆိုတော့လည်းလက်တွေ့လည်းဘူးမှမှမော်နီတာမှာဖြစ်ဥပဒေကလည်းပြော့နေတာဖြစ်တဲ့အတွက်ဘူးမှတာဝန်ယူဘူးမှတာဝန်မရှိဘူးဟာရှိဆုံးဆိုတော့ဥဝင်းရဲ့တာဝန်ရှိဆုံးပဲသမ္မတဥဝင်းရဲ့ဒီဘာမှကိုဘူးမှစစ်နေတာလည်းမရှိဘူးစစ်လည်းဒီကမှတက်စစ်တယ်မလုပ်လဲဥပဒေရေးကိုဥပဒေကလည်းအာနေတယ်ဒီဥပဒေစုမကောင်လောက်တာလည်းအာနေတယ်ဖြစ်တော့အဲ့ဒါနဲ့တိုင်ပတ်နေတာပဲဥပိုင်ကဒါကိုလိုအပ်တယ်လို့ကြည့်ချက်ဖို့တာဝန်အပြည့်အဝသူ့မှာရှိတယ်။ဒါကြည့်ချုပ်တဲ့အတိုင်းလိုက်နာဖို့ဆိုပြီးတော့သူကညွှန်ကြားမှာပဲ။အဲ့ဒါလုံးမလုံးကိုလည်းသူကဥပိုင်ကုမ္ပဏီကစစ်ဆေးဖို့လိုတာပေါ့။ဒါကြောင့်ပါချက်လိုက်။လုပ်ငန်းခွင်အတွင်းအသုံးပြုတဲ့ဝတ်စုံတွေနဲ့အသက်ရှူလမ်းကြောင်းကိုကာကွယ်ပေးနိုင်တဲ့ကိရိယာတွေအပြည့်အစုံဝတ်ဆင်ပြီးအလုံးလုံးမှသာယောဂဖြစ်ပွားမှုကိုရောကြစေမှာဖြစ်တယ်လို့ဒေါက်တာဖြူဖြူကျော်ကပြောပါတယ်။အဓိကပြဿနာပါတတိယဆုံးဆိုတော့အလုံးလုံးတဲ့ချိန်မှာအကာအကွယ်ဝတ်စုံပေါ့နော်မဖြစ်မနေဝတ်ရမယ်ပေါ့လေမဖြစ်မနေဝတ်ရမယ်ဒီအတက်ရှူရဲ့ဖြစ်စီလေးပေါ့နော်စီးရတယ်ဒါလေးမဖြစ်မနေဝတ်မှပဲအလုံးလုံးလို့ရအောင်စီစဉ်နေထိုင်တော့အဆင်ပြေမယ်ကအလုံးလည်းလုံးလို့ရမယ်အချိန်ခံမှုလည်းတော်တော်လေးရော့နေမယ်ပေါ့နော်အဲ့အချိန်မျိုးခံပြီးသားပြီးနိုင်မှပဲဒီရောဂါလည်းမဖြစ်တော့ဖို့အတွက်ကာကွယ်နိုင်မှာပေါ့လေဟုတ်မော်ရှိတပ်တူတွင်ကလုံသမားတွေရဲ့ဘဝဟာနောက်ဆုံးမှာတော့ယောဂါကြောင့်ဒုက္ခိတဖြစ်နိုင်သလိုအသက်သေဆုံးနိုင်တာကိုသိနေပေမဲ့လည်းဝင်ဝေကောင်းနေတာကြောင့်အဲ့ဒီလုပ်ငန်းကမယုံထွက်နိုင်သလိုနောက်ထပ်အလုပ်သမားအသက်တွေကိုလည်းမယနလုပ်ငန်းခွင်လို့ခေါ်လို့ရတဲ့တတူတူလုပ်ငန်းခွင်ကဆက်လက်ဆွဲဆောင်နေဦးမှာပဲဖြစ်ပါတယ်ရှင်